ပရိသတ်တို့အားလုံးပဲမင်္ဂလာပါဗျာ Gaming Area Channel ကနေပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ရင်ရဲဘဝဆက်ကြောင်းနဲ့ရင်ဟာယူဆောင်ဝဝန်နုနဲ့ဘလူတွေပတ်သက်နေလေဆိုတဲ့ဇာတ်ကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ကဲကျွန်တော်နဲ့အတူအဆုံးထိလိုက်ကြည့်ရအောင်ဗျာဒရဂွန်အက်တာတရှိရာဖလိုရီဖော်နာကမန်ယာချီရှည်ရတဲ့မြတောင်တန်းတွေပေါ်မှာမက်မွန်မင်းတွေတောင်းတိုင်းမှာပေါက်နေပြီးပွင့်ဘက်တွေကလည်းလေတိုက်လိုက်တိုင်းနှင်းဘက်လေးတွေလိုလှပစာကြွေကျနေတယ်။အဲ့ဒီမှာနေတဲ့လူတွေကရှေးကျတဲ့အရှိတိုင်းကိုခံပညာတွေကိုလေ့လာကြပြီးတော့ကာရီယာရီဗာလန့်မှာတခြားသူတွေကသူတို့ကိုကိုခံပညာရှင်များလို့ခေါ်ကြတယ်။လွန်ခဲ့တဲ့18နှစ်အစောပိုင်းမှာမြစ်ထဲမှာဖလိုရီဖော်စီတို့စီးဆင်းလာတဲ့တောင်တွေကြားမှာကောင်လေးငယ်လေးကိုတွေ့ခဲ့ရပြီးဒေသခံတယောက်ကဝေးစားခဲ့တယ်။သူ့ကိုရှာတွေ့ခဲ့တဲ့ကြားနှစ်ရဲ့လောကနဲ့ဆက်ဆက်နေတဲ့ဘဟုအဖွဲ့စီကိုအစွဲပြုပြီးယင်လို့နာမည်ပေးခဲ့တယ်။10နှစ်လောက်ကုံဆုံးသွားခဲ့တော့ယင်ကကိုခန့်ပညာကိုလေ့လာနေတဲ့လူငယ်လေးတယောက်ဖြစ်ကြီးပြင်းခဲ့တယ်။သူကပိန်လီတဲ့ပုံပေါ်ပေမဲ့မထင်ထားတဲ့စွမ်းအားပြင်းတဲ့အင်အားတွေရှိပြီးတောင်ကြားမှရှေးကျတဲ့တိုင်းပညာရှင်တွေကသူ့ကိုကောင်းကင်ဘုံကလက်ဆောင်ပေးတဲ့ဉာဏ်ကြီးရှင်ကိုခန့်ပညာရှင်လို့ထင်ခဲ့ကြတယ်။သို့သောကန်တရားကမျှတနေခဲ့ပါတယ်။ရှင်ကအမခန်းကိုပိုင်ဆွမ်းရည်ရှိပေမဲ့အာနေချက်တစ်ခုဖြစ်တဲ့သူကသဘောကောင်းလို့တက်ဖို့ရည်ရွယ်ထားတဲ့ဟာတွေကိုသဘောမပေါက်နိုင်ခဲ့ပါဘူး။အပြစ်ကင်းတဲ့ကောင်လေးအတွက်ရန်ဖြစ်တိုင်းသူတို့တငယ်ချင်းတွေကြားထဲမှာစကားလောက်နဲ့ပဲဖြစ်ကြတယ်။ဖလိုရီဖော်ရဲ့ငိမ့်ချမ်းတဲ့ဒေသတွေမှာတည်တဲ့အထိတိုက်ခိုက်တယ်ဆိုတဲ့ဟာကိုဘလို့နီးနေမှမသိပဲသူ့ရဲ့ကိုခံပညာစကေးကလည်းသူ့ကိုတကယ်ကိုခံပညာရှင်ဖြစ်စေခြင်းမှကာကွယ်တဲ့စိမံနဲ့တိုက်ပွဲအတွက်အဆင့်တစ်ခုကိုလည်းဘလို့မှမရောက်တော့ဘူးတနေ့မှရင်ကတက်ရန်ရည်ရွယ်ချက်ကိုနားလည်နိုင်မှုနေရာအစ်တွေကိုရှာဖွေဖို့ထွက်ခဲ့ပြီမဲ့တောင်တန်းတွေရဲ့လမ်းကြောင်းပေါ်ခြေဦးတက်ရသွားရင်လမ်းပြောက်သွားပါတယ်သူအကြာကြီးလမ်းလျှောက်ခဲ့တယ်ပင်မမီဘိုက်ဆာလွန်တဲ့အချိန်ရုတ်တရက်တစုံတရာကသူ့ခြေချင်းဝို့ကိုကြက်အောင်ပတ်လိုက်ပြီးတော့ကဘာကြီးပြောင်းပြန်ဖြစ်သွားတယ်သူကကျိုးဝင်းထောင်ချောက်ဖြင့်တွဲလောင်းချိတ်ခံထားရတယ်ရင်ထောင်ချောက်မိပြီးအထက်မှာမိန်ကလေးငယ်အတန်တခုညှီးထွားတာကြားလိုက်ရပြီးတော့အာငါတော့ညစာလို့ထင်နေရမင်းတို့အယူကောင်တကောင်ရောက်နေရပဲရှင်ဟာသူ့ဘေးမှာရက်နေတဲ့မျက်စိတမိတ်အတွင်းသူ့ကိုထောင်ချောက်ကနေလွတ်စေခဲ့တဲ့မိန်မလေးကိုမှော့ကြည့်လိုက်တယ်ထောင်ချောက်ကနေလွတ်တဲ့နောက်ပြက်သွားတဲ့ဂျိုးကွင်းကိုကြည့်ရင်အခုကြည့်ရတော့နင်းညစာလွတ်သွားပြီထင်တယ်ရော့ဒါစားလို့ရတယ်ဆိုပြီးသူစားလောင်နေပါလျက်သူနဲ့အတူတူပါလာတဲ့ပေါင်မော့ပြားကိုပေးရင်တောင်းပန်စကားဆိုလိုက်တယ်ကလေးနှစ်ယောက်ဟာဥလိုက်သေးလိုက်ကြီးကြပြီးတော့တစ်ချိန်ထဲမှာပဲတငယ်ချင်းတွေဖြစ်လာကြတယ်။ဝမ်ဝမ်ဟာအတတဖြစ်တဲ့ရင်အပေါ်စားနောက်ရတာသဘောကျပြီးတခါတည်းကသူအဲ့နေရထောင်ချောက်ထဲရောက်သွားတာကိုရေမောလေးရှိပြီးသူ့ကိုအယူလို့ခေါ်လေးရှိတယ်။ဒါကတော့ရင်နဲ့ဝမ်ဝမ်ပထမဆုံးစားတွေ့ခြင်းပဲဖြစ်ပါတယ်။အဲ့ရစပြီးသူတို့မကြခဏချင်းကြပြီးတောင်တွေကြားမှာကစားလေးရှိကြတယ်။သူတို့ရေမောရင်ကစားရင်နဲ့တည့်ရအရောက်မှာတော့ဝမ်ဝမ်ဟာလပေါင်းများစွာပျောက်သွားခဲ့တယ်။တနေ့မှာတော့ကြွေကျနေတဲ့ပန်းတွေရဲ့အပေါ်မှာမှိုင်းပြနေတဲ့ကောင်းကင်တစ်ခွင်ကမိုးကုတ်ဆက်ဝိုင်းရအောင်ခီးနေနေပြီးတဖြည်းဖြည်းကျလာတဲ့မိုးဆက်တွေကမရက်တက်နိုင်တော့မဲ့အလားလာရှိနေပါတယ်။တိုင်ဝမ်ဆက်ကနေအဝေးစီကိုရင်ကလှမ်းကြည့်လိုက်ပြီးတော့တိတ်ဆိတ်တဲ့တနေရာမှာသူ့လက်ချင်းရင်ကိုစတင်ခဲ့တယ်။အဲ့ဒီချိန်မှာပဲ Evil Entity တစ်ခုကမှောင်မိုက်နေတဲ့တိမ်နေကြတိုင်ဝမ်ဘော်ကနေပေါ်လာပြီးတော့ခဏတာလှည့်ပတ်ကြည့်ရှုပြီးနောက်မှာတော့ရင်ကိုရွေးချယ်ခဲ့တယ်ရင်တရားထိုင်နေစင်မှာပဲရုတ်တရက်ရန်လိုတဲ့အင်အားတစ်ခုကသူ့ကိုယ်စီကိုတိုးဝင်လာခဲ့တယ်။သူဟာခန္ဓာကိုယ်တစ်ခုလုံးဆုပ်ဖြဲခံလိုက်ရသလိုနာကျင်နေစဲမှာပဲစိတ်ထဲမှာတော့တိုက်ခိုက်စရာမလိုဘူး။မင်းကငါ့ရဲ့ခန္ဓာကိုယ်အသစ်ဖြစ်လာမှာပဲ။အဲ့ဒီလိုပြောတဲ့အောင်ကြားလိုက်ရပါတယ်။စိတ်ရှုပ်ထွေးနေတဲ့အချိန်မှာရင်ဟာခံစားချက်တိုင်းလှုပ်ရှားခဲ့ပြီးသူ့စိတ်နဲ့ခန္ဓာကိုယ်အတွင်းခွန်အားနဲ့ထိန်းချုပ်ခဲ့တယ်။ဒါဟာယူဆောင်အနီးကပ်လာတဲ့အချိန်မှာပဲ။ရင်တစ်ခုမှမပြောနိုင်ခင်မှာပဲယူဆောင်ကတက်ဖြက်လူစိတ်အပြည့်နဲ့စတင်တိုက်ခိုက်ခဲ့တယ်။ပြင်းထန်တဲ့တိုက်ပွဲဖြစ်လာခဲ့တယ်။ရင်ဟာသူ့ကိုတက်ဖြက်လူစိတ်အပြည့်နဲ့ယူဆောင်အောင်တိုက်ခိုက်ဖို့ဖိအားပေးခံခဲ့ရပြီးတော့အဲ့ဒါဟာသူတစ်ခါမှမကြုံဘူးတဲ့။တေချင်းနဲ့ရှင်ချင်းကြားတိုက်ပွဲဖြစ်ခဲ့တယ်။နောက်ဆုံးမရတဲ့နောက်မှာတော့ယူဆောင်ရဲ့ထိုးချက်တစ်ခုချင်းစီကသူ့အသက်ကိုနှုတ်ယူဖို့ဖြစ်လာခဲ့တယ်။ရင်ဟာပြင်းထန်တဲ့တိုက်ခိုက်ချက်တွေကိုရှောင်နိုင်ခဲ့ပေမဲ့သူ့လက်တွေခြေတွေသွေးတွေရွှဲနေခဲ့ပါပြီ။ငါ့ကို तू ဘာလို့တိုက်ခိုက်ရလဲငါ့ကိုဘာလို့ तू အသေးစီရှင်ရလဲယူဆောင်ဟာသူ့ရှေ့ရကောင်လေးကိုအံ့အားတကြီးကြည့်နေခဲ့ပြီးတော့သူ့ရဲ့အံ့အားသင့်မွယ်ခွန်အားတွေကိုအံ့ဩနေခဲ့ပါတယ်
ဒေါသမီလျံတွေကရှင်ရဲ့မျက်လုံးထဲမှာတောက်လောင်နေခဲ့ပါတယ်။နောက်ဆုံးမှာတော့သူဟာတက်ဖြတ်ဖို့စိတ်ကိုရခဲ့ပြီ။ငါမင်းကိုမသိဘူး။ငါဘာမှလည်းမလုပ်နိုင်ဘူး။ဘာမှမသိတဲ့ကောင်တိုက်ခိုက်တာကိုငါခုခံနိုင်ခဲ့တယ်။ငါစောင့်နေတာကလည်းတေချာပေါက်မင်းမဟုတ်ဘူး။သူဟာဒေါသတကြီးနှင်းမြန်ပြင်းထန်တဲ့လက်သည်ချက်တွေကိုယူဆောင်စီထိုးသွင်းလိုက်တယ်။ကိုကိုကိုကာကွယ်ဖို့လုပ်ရင်အားနည်းချက်ကိုဖော်ပြမိပြီးရှင်ရဲ့လေးလံတဲ့ထိုးချက်ကိုဘိုင်းမှာထိုးခံရပြီးမြစ်ထဲကျသွားတယ်။ထချင်းဆိုလိုပဲမြစ်ထဲကနေရေပွက်ကြီးပေါ်လာပြီးတော့ဤမာတဲ့ Black Dragon ကြီးပေါ်လာခဲ့တယ်။ယူဆောင်တစ်ဖြစ်လဲ Black Dragon ကအော်တန်ပေးပြီးရှင်စီကိုဥတီလာခဲ့တယ်။တာမန်လူသားအနေနဲ့ Black Dragon ကိုမနိုင်မှန်းယင်တိခဲ့ပေမဲ့ထွက်ပြေးဖို့ငင်းဆိုပြီးအော်ဟစ်လက်တွေကိုမြှောက်ခါငါသက်သက်သေးမင်းကိုအနိုင်ယူမယ်ဆိုပြီးယူဆောင်ကိုယင်ဆိုင်ဖို့ပြင်ဆင်ခဲ့တယ်။သူတို့တိုက်ခိုက်မှုကထွက်လာခဲ့တဲ့နာကန်လူနီပါအတန်ကမြေပြင်ကိုလှုပ်ခတ်စေပြီးသူတို့လှုပ်ရှားမှုကလေပြင်းတွေတိုက်စီခဲ့တယ်။ရင်ဟာငကားလက်သေးကိုကာထားတဲ့သူ့လက်တွေဟာထူးဆန်းစွာတန်မာလာတာကိုအံ့ဩခဲ့ပြီးသူ့ခေါင်းထဲကနေအတန်ကမင်းမပင်ကိုစွမ်းရည်တွေရှိတယ်ကလေး။ငါမင်းကိုကူမယ်ဆိုပြီးပြောတာကိုကြားလိုက်ရတယ်။မျက်စိတမိတ်အတွင်းမှာပဲရင်ဟာဖွံ့ညင်းအဖြစ်သို့ပြောင်းလဲသွားခဲ့ပါတယ်။ပြီးတော့သူတခါမှမရဘူးတဲ့အစွမ်းတွေနဲ့ Black Dragon ကိုတခြား Dimension ကြီးခေါ်ဆောင်နိုင်ခဲ့ပါတယ်။အသက်ကိုလောင်းကြီးထက်ထားတဲ့တိုက်ပွဲကဆက်ဖြစ်ခဲ့ပြီးတော့ရှင်ရဲ့အသည့်စိတ်ကတဖြည်းဖြည်းမိမ့်မိန်လာခဲ့ပါတယ်။သူဟာသူ့ကိုယ်သူလုံးဝဆုံးရှုံးလူစဲစဲမှာအယူရုတ်တရက်အော်တန်ကရှင်ကိုအမှောင်နှုတွေကလျှက်စီးလို့နှိုးထစေခဲ့တယ်။အဲ့ဒါကတော့ဝမ်ဝမ်ရှင်ဟာသူတည်ရှိမှုရဲ့အသားမြင်တစ်ခုစီကနေခုခံခဲ့ပြီးတဲ့နောက်မှာတော့သူ့ခန္ဓာကိုပြန်ထိန်းချုပ်နိုင်ခဲ့ပါတယ်။သူဟာတေရွာကနေပြန်လာခဲ့သလိုမောဟိုက်နေခဲ့ပြီးသူ့ဘေးမှာရက်နေတာကတကယ်ကိုပဲဝမ်ဝမ်ဖြစ်နေခဲ့ပါတယ်။သူတီးလိုက်ရတာကဝမ်ဝမ်ဟာယူဆောင်ကိုဒီနေ့အထိအဖြစ်တစ်ခုလိုချင်လို့ခြေရခံခဲ့တာဖြစ်နေတယ်။ဝမ်ဝမ်ဟာသူ့မိသားစုအမွေခရော့ဘိုအော်ထန်ကိုယူဆောင်စီချိန်ရွယ်လိုက်ပြီးလုံထွေးနေတဲ့စကလုံးတွေနဲ့မျက်ရည်ကျရင်မေးလိုက်တယ်။သူတီးချင်တာကယူဆောင်ကသူ့ကိုဘာလို့လိန်ခဲ့တာလဲ။သူ့တငယ်ချင်းတွေကိုဘာကြောင့်နာကျင်စေခဲ့တာလဲ။သူ့ရဲ့အနှစ်နှစ်လှလှခင်မင်မှုနဲ့ယုံကြည်မှုကိုဘာကြောင့်တစ္ဆာဖောက်ရတာလဲဆိုတာပါပဲ။ဝမ်ဝမ်ဒေါသထွက်နေအောင်မြင်ရလျက်ယူဆောင်ကတက်ပြင်ချလျက်အမှန်တရားကဘာဆိုတာကိုဖော်ပြခဲ့တယ်။ Evil God ဖွန်ရန်ကဟိုးရှိရှိတုန်းက Carrier River Land မှာတောင်ကျန်ဖျက်ဆီးနေခဲ့တယ်။ဒေသတွေရဲ့အကောင်းဆုံးတိုက်ခိုက်သူကိုပိုင်ဆိုင်ထားတာကတော့ Black Dragon ဖြစ်ပြီးသူနဲ့ Great Dragon ကြားမှာအငင်းပွားမှုတွေဖြစ်လာပါတယ်။ယူဆောင်က Carrier River Land ကိုသူ့လိုရှိတဲ့နေရာကိုရွေးနိုင်အောင်လို့ Black Dragon ရဲ့စွမ်းအင်ရရှိစေရန်ဝန်ဝန်အသုံးချခဲ့ပြီးအဲ့ဒီမတိုင်ခင်မှာသူဟာဖွန်ရန်ကိုဖျက်ဆီးပြီးအနာဂတ်ပြဿနာများမှကာကွယ်ရမယ်။ယူဆောင်ကနောက်ကလိုက်တာခံရလျက်ဖွန်ရန်ကလမ်းကြောင်းတစ်လျှောက်များပြတဲ့ကျန်းတန်းတဲ့စစ်တီတော်တွေကိုပိုင်ဆိုင်ခဲ့ပေမဲ့ရှုံးပြီးရင်ရှုံးနေခဲ့တယ်။သူ Florefort ကိုပြန်လာတဲ့အခါမှာသူ့ခန္ဓာကိုယ်မှစွမ်းအားကုန်လူနီပါဖြစ်နေပြီးရင်ရဲ့ခန္ဓာကိုယ်လည်းဝင်ခဲ့တယ်။ယူဆောင်ကဝန်ဝန်နဲ့ရင်ရုံကြည့်ပြီးတည်ငြိမ်တဲ့လေတံနဲ့ပြောတယ်။သူ့ကိုဖွန်ရန်ကဝင်ပူးနေပြီးဒီကလူတွေအနည်းနဲ့မြန်တက်ခံရတော့မယ်။အဲ့ဒါနဲ့အတူယူဆောင်ကထွက်ခွာသွားတယ်။ဝမ်ဝမ်ကလည်းသူမအားရိကုံသွားလို့သူမလက်မောင်းတွေကိုနှိမ်ချလိုက်တယ်။သူမရဲ့ခရော့ဘိုလည်းအတန်ကျဲကြီးနဲ့အတူမြေပြင်ပေါ်သို့ကျသွားတယ်။အဲ့ဒီချိန်နောက်ဆုံးမှာရင်ကသူ့ခန္ဓာကိုယ်ထဲမှာတောက်လောင်နေတဲ့စွမ်းအားတွေရှိရဆိုတာကိုနားလည်လိုက်တယ်။ဆုံးထိကြည့်ရှုကြပေတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။ဆက်လက်လေးကိုကြိုက်နှစ်သက်တယ်ဆိုရင်ကျွန်တော် channel လေးကို subscribe နှိပ်ပေးသွားပါအောင်ဗျာ။